Hello, အားလုံးပဲမင်္ဂလာပါရှင်။ ETED YouTube Channel ကနေကြိုဆိုလိုက်ရပါတယ်ရှင်။မရဘူရမျိုးကျေးဇူးတော်ရှင်မာကန်းနာရုံဆရာတော်အရှင်သနကာဘိဝန္တကြီးပရိပါလီပရိကြီးနေတရားနဲ့ပရိတရားတော်များဆောင်းမှာပရိတရားတော်များအကြောင်းဖတ်ရှုတင်ပြပေးခဲ့တာယခုဆိုရင်အပိုင်း9ပိုင်းမြောက်ရောက်ရှိပါပြီ။မင်္ဂလာတုံ၊ယရဏတုံ၊မေတ္တာတုံ၊ခန္ဓာတုံ၊မောရတုံ၊ဝတ္တတုံ၊တဇဂတုံတို့ကိုဖတ်ရှုပြောပြပေးသွားပြီးဖြစ်ပါတယ်။ယခုကအင်္ဂုလိမာလာတုံတော်အကြောင်းအင်္ဂုလိမာလာတုံတရားတော်အကြောင်းကိုဖတ်ရှုပေးမှာဖြစ်ပါတယ်။အင်္ဂုလိမာလာတုံတရားတော်မြတ်စွာဘုရားတာဝတိပြည်မှာသတင်းသုံးတော်မူတဲ့အချိန်အဲ့ဒီအချိန်မြောက်ခင်ခက်ဆိုးဆိုးကနေတူပါရဲ့အင်္ဂုလိမာလာအလောင်းဖြစ်တယ်တရူတာဖွားတယ်အင်္ဂုလိမာလာအလောင်းတရူတာဖွားတာကညမှာဖွားတယ်ပါတော့လက်နဲ့တွင်ထောင်ထားတဲ့နေရာကနေအကုန်လုံးရောင်တောက်နေတယ်သူရဲ့မေတော်နဲ့ခမဲတော်ကပရောဟိတ်ပုံနာနဲ့ပရောဟိတ်ပုံနှင်းမှဖြစ်တယ်အဲဒီအင်္ဂုလိမာလာအလောင်းလျာဖွားတဲ့အချိန်ညမှာလက်နဲ့တွင်အကုန်လုံးရောင်တောက်နေတယ်ရှင်ပြင်းရင်နာမှာမင်္ဂလာလက်နဲ့လေးရှိတယ်။အဲ့ဒီမင်္ဂလာလက်နဲ့လေးရောင်တောက်နေတယ်။ဒီတော့သူ့ရဲ့ဖခင်ပရောဟိတ်ပုဏ္ဏကဗီရင်တတ်တာဖြစ်တော့ငါသားဖွားတဲ့အချိန်မှာလက်နဲ့ဒီရောင်တောက်နေတယ်။ဘာများဖြစ်မှာပါလဲလုံးလို့အပြင်ဘက်နက်ခတ်တွေကြီးလိုက်တော့နက်ခတ်ကစောရနက်ခတ်နဲ့ရှင်နေတယ်။ဒါနဲ့နည်းနည်းကြတော့ရှင်ဘင်းစီတွားတယ်အရှင်မင်းမြတ်ချက်ချင်းတော်တော်ဆက်တော်ခေါ်ရပါရဲ့လားဟာဘေးချမ်းသာမလဲညကအိယာနာကအိယာနာမှာထားတဲ့မင်္ဂလာလက်နဲ့ရောင်တောက်တယ်ဒါကြောင့်ငါစိတ်မကောင်းဖြစ်တယ်ဟာအရှင်မင်းမြတ်ကြည့်တယ်စိတ်မကောင်းမဖြစ်ပါနဲ့အရှင်မင်းမြတ်ရဲ့လက်နဲ့တကူဟာလက်နဲ့တကူသာရောင်တောက်တာမဟုတ်ပါဘူးတစ်မျိုးလုံးရှိလက်နဲ့တူရာဒီလိုပဲရောင်တောက်နေပါတယ်ကျွန်တော်မျိုးရဲ့အိမ်မှာသားရတနာဖွားနေပါတယ်ကောင်းပြီဒါဖြင့်ဒီသားကဘလို့အကျိုးပြည့်ရှိမှာနက္ခတ်ကဒီလိုနက္ခတ်နဲ့ဖွားတာမို့လို့တောပေါင်းဖြစ်เสียရှိပါတယ်ရှင်မင်းမြတ်အလိုရှိတယ်လို့စီမံပါဒါဖြင့်တိုင်းပြည်များအန်ဒီအပြုမှာလားအပြုပါဘူးကျွန်ုပ်သားတယောက်သေးပါပဲဒီလိုဆိုရင်မပြောပါတော့ပါဘူးသူတဲ့သူရောလက်တဲ့သူရောလက်တော်ကြီးများအလိုရှိတယ်လို့ယူပြီးတော့ကောင်းကောင်းမွန်မွန်ပဲမေးပါလို့ဆိုတော့သူကားကိုပရောဟိတ်ကြီးကပရောဟိတ်ကြီးကသူကားကိုနည်းနည်းဘယ်လိုပြေးချလဲဆိုတော့ငါသားကြောင့်လက်နဲ့တွေအောင်တောက်ပင်မလို့အခုဆိုမှဒီရန်အန်ဒီရမရှိဘူး။ဒါကြောင့်ဟာတောင်းကိုအဟိန်တကဘသူမှညင်စေတတ်တဲ့သူမဟုတ်ဘူးလို့ဒီလိုနာမည်ယူပြီးတော့အဟိန်တကလို့နာမည်ပေးတယ်။
နာမည်ရင်းကအင်္ဂလိပ်ဘာသာမဟုတ်ပါဘူးအဟိန်တကပါနောက်တော့တော်တော်ကလေးအရွယ်ရောက်တော့တက္ကူကိုပညာသင်လို့တယ်ပညာသင်တော့သူကပညာရမှာထက်မြက်တယ်နေရာတိုင်းမှာအလိုက်တည်တယ်ဆရာကြီးသမားကြီးတွေကိုလေးစားတယ်ဒါကြောင့်ကျောင်းသားတွေထဲမှာသူဟာအရေးပါဆုံးကျောင်းသားဖြစ်နေတယ်ဒါနဲ့တခြားကျောင်းသားတွေကသူ့ကိုမနာလိုကြဘူးမနာလိုကြတော့တက္ကူဆရာကြီးကဂုံးတိုက်ကြတယ်ဆရာကြီးကပထမတော့မယုံဘူးဒုတိယကျတော့လူစု3စုခွဲပြီးတော့ပြောကြစို့ရဲ့လို့ဆိုပြီးကျောင်းသား3စုခွဲပြီးတော့အဟိန်တကဟာအရှင်အဟိန်တကဟာဆရာကြီးတို့အိမ်တွင်းမှာမတရားကြံစီပါတယ်။ဒီလူပြောတော့ပထမလူတတုတ်ကိုငောက်ငဲလှုပ်လိုက်တယ်။အမောင်တို့မဟုတ်တာတွေပြောတယ်။ဟာညာနဲ့ပြောဆိုလိုက်တယ်။ဒုတိယလူစုတို့ចောင်းသားတွေဒီလူပဲလာပြန်တယ်။ဆရာကြီးလည်းမယုံတယုံဖြစ်သွားတယ်။တတိယအတုတ်ចောင်းသားတွေကလည်းဒီလိုပဲပြောပြန်တော့ဆရာကြီးဇဝေဇဝါဖြစ်ပြီးဒီအဟိန္ဒကအပေါ်မှာမကြည်မနက်ဖြစ်လာတယ်ဒါနဲ့သူတို့ပြောသလိုငါအိမ်တွင်ကိုသူနှောက်ရှက်လို့ရှိရင်တော့ဖောက်ပြန်လို့ရှိရင်တော့ငါကသူ့ကိုဖြောက်ဖြက်ပြီးငါနာမည်ပြစ်လိမ့်မယ်ဒီတော့သူတာဝန်နဲ့သူဖြစ်ပါစေတော့ဆိုပြီးအဟိန္ဒကလာမင်းပညာတော့တက်ပြီမင်းပညာအကျိုးရှိဖို့ဘေးကအချမ်းရံမှုတွေရှိသေးတယ်ဒီတော့မင်းပညာရဲ့အကျိုးကောင်းကောင်းခံစားရအောင်လူကောင်းကဆောင်ကိုမင်းတုတ်တင်ပြစ်ပြီးတုတ်တင်ရှင်းလင်းပေးရမယ်အဲ့ဒီလိုလူပေါင်းတထောင်တုတ်တင်ပြပြီးလို့ရှိရင်မင်းပညာကောင်းကောင်းအကျိုးပေးမှာပဲလို့ဆိုရင်ဆရာကြီးကညစ်တယ်လူပေါင်းတထောင်ကိုဒီလိုတုတ်တင်ဖို့ရလို့ပြောရင်ဒီလူတွေကသူ့ပြန်ပြီးတော့တော်လန်ကြတာနဲ့သူပြန်ပြီးတော့တုတ်တင်ခိုင်းတာ ਨੇ အတူတူပဲအဲ့ဒီလူဆရာကြီးကညစ်တယ်ဘာမှပညာနဲ့မဆိုင်ဘူးဒီတော့သူကငင်းတယ်ဆရာကျွန်တော်တို့အမျိုးကအဟိန္ဒကသူများကိုမငင်းစေဘူးအဲ့ဒါမဖြစ်နိုင်ဘူးထင်တယ်လို့ငင်းတယ်ဒီလိုဆိုရင်လည်းမင်းပညာအကျိုးရမှာမဟုတ်ဘူးဒါနဲ့သူကဆရာကြီးကိုလည်းရိုသေပညာနဲ့အကျိုးရစေခြင်းနဲ့အကျိုးရစေခြင်းနဲ့အဲ့ဒါနဲ့ပဲကဲလေကောင်းပါပြီလို့ဆိုပြီးတော့ဆရာကြီးကဝန်ခံပြီးတန်လျက်တို့လေးတို့မြတို့အပြည့်အစုံလက်နဲ့တို့ယူပြီးတော့တခါတည်းတော်ဝိတိနေတဲ့ကနေတော်တဲ့ကိုဝင်တော့တာပဲတော်တဲ့ဝင်တော့အင်မတန်ကောင်းတဲ့လူသွားလူလာများတဲ့တော်ကြီးမှတော်ကြီးထဲမှာတော်အစာကတော်အဆုံးထိအကုန်လုံးလာသမျှလူတွေကိုဖမ်းမိအောင်ဆိုပြီးတော့တော်လေကနေပြီးတော့လာသမျှလူတွေကိုဖမ်းပြီးတော့ဖြောက်ဖြက်ပြေတယ်တယောက်ရနှစ်ယောက်ရ3ယောက်ရနောက်တော့သူကမိမိသွားတယ်။အနည်းအောင်မှန်းတော့မသိဘူး။ဆရာကြီးကတထောင်လို့ပြောတယ်။ခက်ပြီ။ဒီလိုဆိုရင်မဖြစ်ဘူးဆိုပြီးတော့တယောက်ဖြောက်ပြက်ပြလိုက်။လက်ကလေးတစ်ချောင်းယူထားလိုက်။နောက်ကျတော့ကျိုးနဲ့ဒီဒဲဘင်းဆွဲထားတယ်။မပြောက်ပြအောင်ပေါ့။နောက်တယောက်လည်းတစ်ချောင်းယူကျိုးနဲ့ဒီဒဲဘင်းဆွဲထားအဲ့တလူလုံးလေအဲ့ဒါနဲ့အင်ကူရီနံ
လက်ချောင်းတို့ဤမာလံပန်းကိုဒါဒေရီဆောင်တတ်ဤအဲ့ဒါနဲ့ဘေးကလူတွေကသူ့ကိုအင်္ဂုလိမာလာအင်္ဂုလိမာလာနဲ့ဒီလိုဆိုရင်အင်္ဂုလိမာလာနာမည်ဖြစ်သွားပြီတော်တဲ့ကြမှာရတဲ့နာမည်အင်္ဂုလိမာလာအင်္ဂုလိမာလာနဲ့ဒါနဲ့သူတော်တဲ့ကဒီလိုနှောက်ရက်နေတော့အင်္ဂုလိမာလာကိုတော်တဲ့ကနေအလိုလိုနှောက်ဒီလိုနှောက်ရက်နေတော့အင်္ဂုလိမာလာကိုအလိုလိုကြောက်တာကြတယ်ဒီတော်တဲ့ကိုမသွားဝင်ကြဘူးမသွားဝင်တော့သူတရားမှာအသွားလာမရှိလို့အသွားလာပြတ်နေတဲ့အချိန်ကြတော့တော်အစံကရွာလေးကိုဝင်ပြီးတော့ညမှာဒီလိုသူလှုပ်ကြံပြန်တယ်အဲ့ဒီမှာလဲလက်ဆောင်လေးတွေယူလာတယ်နောက်တော့ရွာလေးပြတ်တယ်အစံဖျားကရွာလေးပြတ်ပြီးတော့မြို့လေးတွေစီပြောင်းနေရွာကပြတ်ပြီးမဲ့လူမစီသေးတော့ရောက်တထောင်လူမစီသေးတော့မြို့ကလေးတွေကိုလိုက်ပြီးတော့သူကနှောက်ရက်တယ်အဲ့ဒီခါကျတော့တောမြို့ဇနဘုတ်ကလေးတွေကိုပါပြောင်းသွားကြပြောင်းသွားကြပြန်ရောပြောင်းပြီးတော့တောင်ဝင်းတီမြို့စီအကုန်လုံးကကြရင်ကလေးတွေလူကြီးတွေကအကုန်လုံးပြောင်းပြီးတော့တာဝတိပြီးရောက်ရှိနေကြတယ်ရှင်ပင်းစီအကုန်လုံးဩကြတယ်ရှင်ဝင်ကြီးအင်ကူပြီမာလာဆိုတဲ့တဘုံဟာဒီလိုနှောက်ရက်နေပါလေလူသားလူလာမရှိတော့ပါဘူးတော်တယ်မှာလေယာကိုင်းရွှန်းမထွန်းနိုင်တော့ပါဘူးသူ့ကိုရအောင်ဖမ်းပြပါလို့စူကြအောင်ကြတော့ရှင်ပြန်ကစင်စည်းသေးကောင်းတွေလွတ်တယ်သူတို့လည်းဟိုမှာတခါတည်းအင်္ဂုလိမာလာလက်ထဲအသက်ပြောက်ကြတာပဲညင်စည်းသေးကောင်းတွေလွတ်နောက်တခါရထားစည်းသေးတွေရထားစည်းသေးကောင်းတွေလွတ်ဘယ်သူမှပြန်မလာဘူးစင်တွေလည်းတော်စင်ကြီးတွေဖြစ်ကုန်ကြမြင်းတွေလည်းတောမြင့်တွေဖြစ်ကုန်ကြ။ဓားတွေလည်းအဲ့ဒီတောထဲမှာပျက်စီးကြနေ။ရှင်ပြင်းကိုယ်တိုင်တော့နည်းနည်းလန့်လာတယ်။နောက်တော့တိုင်းပြည်ကစုလုံးမကစုတော့အရှင်မင်းမြန်ကိုယ်တိုင်ထွက်ပြီးတော့အင်ကူလီမာလာကိုတားပေးပါအောင်လို့ပြောတော့ရှင်ပြင်းအင်ကူလီမာလာကိုကြောက်တော့ကြောက်တယ်ဒါနဲ့သူရချင်းတွေနေချင်းတွေရချင်းတွေနေချင်းတွေဟိုလိုလုပ်ဒီလိုလုပ်နေပြောနေတော့ဘယ်ရကြလို့ရှိရင်ငါထွက်မယ်နဲ့ပြောတယ်အရိကာပရောဟိတ်ကြီးကမေတော့တွားပြောတယ်ရှင်မအင်္ဂုလိမာလာဆိုတာတခြားသူမဟုတ်ဘူးတို့သားအဟိန်တကပဲရှင်ပြန်ကဘယ်နေ့ပဲရထွက်ဖန်မယ်လို့ပြောနေပြီဒါဖြစ်ရင်တွားပါတားကိုချော့ပြီးခေါ်ခဲ့ပါငါတော့မတွားဝင်ဘူးငါသားဆိုပေမဲ့ငါသူ့ကိုကြောက်တယ်အမေဆိုတာအင်မတန်နူးညံ့နေဒီတော့ကြောက်သွားမယ်နေပြန်ကရှင်ဘီရင်ထွက်မယ်လို့ပြောတယ်။ရှင်ဘီရင်ထွက်ဖမ်းလို့ကျုပ်သားမိသွားရင်မခံနိုင်ဘူး။ကျုပ်သွားမယ်။နေပြန်မေတော်ကြီးကသွားမယ်လေ။အဲဒီနေပြန်နဲ့စောစောကပဲမြတ်စွာဘုရားကတပိညုတ္တရှင်ဉာဏ်တော်နဲ့ထွက်ထိုက်တဲ့သတ္တဝါတွေကိုကြည့်တော့ဉာဏ်ထဲမှာအင်္ဂုလိမာလာပေါ်လာတယ်။အင်္ဂုလိမာလာဟာတာမန်မဟုတ်ဘူးရဟန္တာဖြစ်လောက်တဲ့ပုဂ္ဂိုလ်ပဲဒါပေမဲ့ဒီနေ့သူ့မယ်တော်သွားလိမ့်မယ်အင်္ဂုလိမာလာကလည်းသူလက်လက်ပေါင်း999ချောင်းရလို့စိတ်ထဲမှာလည်းပဲငါလေးအစားလည်းကောင်းကောင်းမစားရအဲ့လည်းကောင်းကောင်းမအိပ်ရနေလေကောင်းကောင်းမနေရတော့တဲ့မှာဆင်းရဲလာပြီ။နေပြန်တော့
ဘယ်သူလာလာလက်ညှိုးတချောင်းရလို့ရှိရင်တော့ငါဆရာရဲ့အမိန်တိုင်းတည်ရောအတတ်ပညာရဲ့ပြုသင်ပြုတိုက်အတတ်ပညာရဲ့ပြုသင်ပြုတိုက်တာလည်းပဲပြုပြီးသားဖြစ်နေရောမနေ့ပြန်ကတော့အဲ့ဒီတချောင်းရအဲ့ဒီလက်တချောင်းရလို့ရှိရင်ငါကောငါရေမိုးချိုးပြီးတော့အမေဖေးစီသွားတော့မယ်သူလည်းအင်မတန်စိတ်ပျက်ပြီးနေတော့မှာညစွာဘုရားကလည်းညံတော်ထဲမှာမြင်လို့အမေလာအမေလာရင်အမေတက်ဖြစ်တော့မှာပဲအမေတက်လို့ရှိရင်ဖြင့်အင်မတန်အဖိုးတန်တဲ့ယဟန္တာဖြစ်တော့တဲ့ပုဂ္ဂိုလ်ကြီးဟာကိုကျူးနေတော့မှာပဲငါဘုရားအရင်သွားမှာပဲလို့ကြံပြီးညစွာဘုရားကမနဲ့စောစောစွန့်ပုံပြီးပြီးတော့အင်ဂုတိမာလာရှိတဲ့တောထဲရှိရာရှေးရှုကြွသွားတယ်တော်လန်ကတော်လန်ကမြင်တဲ့နွားចောင်းသားတွေကမြတ်စွာဘုရားကလည်းထင်ထင်ရှားရှားဘုရားအနေမျိုးနဲ့မဟုတ်ဘဲနဲ့မထင်မရှားကြွသွားတော့နွားចောင်းသားတွေကကိုတော့အဲ့ဒီများမတော်လေနဲ့အင်္ဂုလိမာလာရှိတယ်ဒီပြင်စိတ်ចောင်းသားတွေတိုးចောင်းသားတွေကလည်းကိုတော့အဲ့ဒီမတော်ပါနဲ့လေအင်္ဂုလိမာလာရှိတယ်တခါလေထွန်သမားရာထွန်သမားတွေကလည်းဒီလိုပဲပြောကြတာမြတ်စွာဘုရားကကြွမြဲတိုင်းကြွသွားတယ်ကိုတော့မကြွပါနဲ့အဲ့ဒီမှာ10ရောက်သွားလဲပြန်မလာဘူးကိုတော့20 30 40သွားလဲပဲပြန်မလာဘူးကိုတော့တပါးတည်းမတော်ပါနဲ့ကိုတော့အဲ့ဒီလိုရှောက်ကြပြီမဲ့လို့မြတ်စွာဘုရားကမှန်မှန်ကြွသွားတော်မူပဲအင်္ဂုလိမာလာကလည်းစိတ်ပြက်ပြက်နေဒီနေ့တော့တယောက်ပြီးလို့ရှိရင်ငါဝိจุပြီဆိုတဲ့အနေမျိုးနဲ့သူကတောအစနာလာပြီယနေ့စောင့်နေတဲ့အချိန်နဲ့မြတ်စွာဘုရားမြင်တော့အမေအောင်းစရာကောင်းလိုက်တာဒီတော့တဲ့10ရောက်20 30 40တောင်မှမလာဝင်တဲ့ဥစ္စာခုယဟန်ကြီးကတပားနဲ့လာတယ်ယဟန်ကြီးကလည်းငါမနေနိုင်ဘူးလိုက်มาပဲလို့ဆိုပြီးတော့မြတ်စွာဘုရားကိုသူလိုက်တာမြတ်စွာဘုရားကိုလိုက်တော့မြတ်စွာဘုရားကအဋိဌံတယ်အင်္ဂုလိမာလငါနောက်လိုက်လို့ရှိရင်ငါကမှန်မှန်သွားပြီမဲ့အင်္ဂုလိမာလအပြေးလိုက်တော့မှနှမီစီသတိလို့အဋိဌံပြီးတော့ရှေ့ကကြွတော်မူတယ်ဘုဂုလိမာလာကနောက်ကတန်လဲရောမြားရောအပြည့်စုံကင်ပြီးတော့လိုက်တယ်လိုက်ရင်လိုက်ရင်အင်္ဂုလိမာလာကခြေတော့ချမယ်ဆိုရင်မြေကမောက်ပြီးတော့မြေကမောက်ပြီးတော့လာတယ်တခါခြေတော့ကြွမယ်ဆိုတော့မြေကနှိမ်သွားလို့နှိမ်သွားလို့သွားနေလိုင်းထသလိုမြေကြီးဖြစ်နေတယ်အင်္ဂုလိမာလာအပြေးလိုက်ပြင်မဲ့မှဲ့မိဘူးမောပြီးတော့နေတယ်မြတ်စွာဘုရားကအလေလောက်ရောက်နေတော့အင်္ဂုလိမာလာကအစလောက်ရှိသေးတယ်အတင်းလိုက်တယ်အင်္ဂုလိမာလာကအလေလောက်ရောက်နေအင်္ဂုလိမာလာလည်းမောလာပြီစာကဆိုတယ်ပါဇက်တွေနှုတ်ခမ်းတွေများမှလည်းပင်တွေတွေ6ကုန်ပြီးပြန်မှန်းလာပြီသူလည်းအံ့ဩပြီးတော့ဘယ်နဲ့လဲငါတမောတကန်းကြီးပြီးလိုက်ရတယ်ရှိခေါ်ရဟန်းကြီးကမှန်မှန်သွားတယ်ဓာတ်တော်မမိဘူးရှိတုံးကများဆိုလို့ရှိရင်စင်စည်းတည်းရဲ့လားငါပြေးနေတဲ့စင်ကိုအတင်းလိုက်ရင်ငါဒီစင်ကမိတာပဲမြင်းစည်းတည်းလာရင်ပြေးနေတဲ့မြင်းကုံကအတင်းလိုက်ရင်လည်းမိတာပဲရထားစည်းတည်းကောင်းလာလဲပြေးနေတဲ့ရထားကိုလိုက်ရင်မိတာပဲအခုဒီရဟန်းကြီးကိုငါမမိဘူးလို့အံ့ဩပြီးတော့နေတယ်ဒါနဲ့လန့်ပြီးတော့
ရန်ကြီးရအောင်ရအောင်လို့ဆိုတော့မြတ်စွာဘုရားကငါရက်နေပြီတင်းကလည်းရက်ပါတော့လားလို့ကြွရင်းနဲ့ပဲမိန့်တော်မူတယ်ဘယ်နဲ့ပြောပါလိမ့်မတော့တွားနေရသားနဲ့ငါရက်နေပြီလို့ပြောတယ်တင်းကလည်းရက်ပါတော့လားလို့ပြောတယ်ဘာပြောပါလိမ့်မတော့လူယဟန်ကြီးဘာပြောတာတော့ကြုံနားမလဲဘူးလို့လှမ်းပြောတော့ငါကသူ့အတက်ကိုမတက်ဖဲနဲ့ငါကသူ့အတက်ကိုမတက်ဖဲနဲ့ဓာလန်တနက်လက်နဲ့တွေချပြီးတော့ရှစ်ငါတန်နေရသွားเสียမရှိဘူးရက်ပြီတင်းကတော့သူ့တစ်ပါးအတက်တွေတက်ပြီးတော့အဖယ်လေးပါတသွားရင်သွားတပီးတည်းပြီးနေရဲ့အဲ့ဒီလိုပြောတော့မှဂျုံကနေသတိရပြီးတော့ဟာဒီယဟန်ဟာသူများမဟုတ်ဟုတ်ပုံမရဘူးမေတော်မာယာရဲ့တာဒိဋ္ဌာဆိုတာသူဖြစ်နေမယ်လို့ဆိုပြီးတော့တခါတည်းသတိရပြီးသူပါလာတဲ့လက်နဲ့တွေအကုန်လုံးတော်တယ်လွန့်ပြလိုက်တယ်လွန်ပြပြီးတော့တပီးတော့ယဟန်ပြုပြရစီဖျားလို့ဖျားနာကပ်ပြီးတော့မှခြေောက်ဖက်ပြီးယဟန်ပြုဖို့ရင်တောင်းတယ်ယဟန်ပြုဖို့တောင်းတော့မှမြတ်စွာဘုရားကအေဟိဘိက္ခုဘိက္ခုယဟန်အေဟိသင်အလိုရှိအပ်တဲ့ယဟန်အဖြစ်ကိုလက်ခံတော်မယားငါဖျားသည်ဓမ္မတရားကိုတွက်ခါတော်ပေါင်းစွာဟောပြတော်မူသည်ဒုက္ခတာဒုက္ခတာဆင်းရဲဝိဒုက္ခဤဓမ္မကောင်းစွာအန္တာကရိယာယအဆုံးကိုပြုပြင်ခြင်းကယမစရိယညတ်တော်အချင်းကိုစရငါဘုရားအထံ၌ကျင့်လေလောကျင့်လေလောကျင့်လေဟုကျင့်လေလို့အေဟိဘေကုခေါ်တော်မူလိုက်ရင်ပဲအင်္ဂုလိမာလာဆိုတဲ့သရူသားဟာတခါတည်းယဟန်အဖြစ်မျိုးနဲ့ခေါင်းတွေစံတွေရိပ်ပြီးတာမုန်းစိတ်တွေရိပ်ပြီးတာတင်ငန်းဝတ်ပြီးတာအဲ့ဒီလိုကြီးညိုစရာယဟန်တော်မြတ်ဖြစ်ပြီးတော့မြတ်စွာဘုရားနာရောက်လို့မြတ်စွာဘုရားကတာဝတိပီဇေတဝန်ကျောင်းတော်ကြွဖို့ရန်နောက်ပါအင်္ဂုလိမာလာယဟန်ကိုခေါ်ပြီးတော့ကြွတော်မူတယ်မေတော်ကြီးကလည်းလမ်းလွဲပြီးတော့အဟိန္ဒကယီအဟိန္ဒကယီနဲ့ရှာတယ်တော်ထဲမှာအဟိန္ဒကယီအဟိန္ဒကယီနဲ့ရှာပြီးမဲ့မတွေ့တော့မှမေတော်ကြီးလည်းလက်လျှော့ပြီးတော့ပြန်သွားတယ်အဲ့ဒီအချိန်မှာရှင်ဘီရင်လည်းမနေတာလို့တိုင်းမီကစူလွန်းပူလွန်းလို့ထွက်မှာပဲဒီတခါတော့အင်္ဂုလိမာလာစီငါမထွက်လို့မဖြစ်ဘူးတိုင်းသူပြည်သားတွေကအင်မတန်ကြောက်ရွံ့နေကြပြီလို့ဆိုပြီးတော့မြင်းတက်900နဲ့ချမ်းရမ်းပြီးဒီတော်လေးကိုထွက်လာခဲ့တယ်ထွက်လာပြီမယ်လို့ရှင်ဘီရင်ကြီးဟာစိတ်ထဲမှာမရေတရေကြီးဖြစ်ပြီးတော့ဒီအခြေရန်ကိုကမြင်းတက်နဲ့ချမ်းရမ်းလာတယ်မြင်းတက်ကဘာဖြစ်လို့လဲဆိုရင်မြင့်တက်ကပေါ်ပေါ်ပါပါရှိတယ်အင်္ဂုလိမာလာကိုငါကနိုင်လို့သူကရှုံးလို့ရှိရင်လည်းဒီမြင့်တက်နဲ့အတင်းနိုင်မယ်သူကနိုင်ပုံရလို့ငါကရှုံးလို့ရှိရင်လည်းဒီမြင့်တက်နဲ့ငြင်းငြင်းပြီးရအောင်လို့ဆိုပြီးစထွက်ကလေးကသူကမြင့်တက်နဲ့ထွက်လာတယ်ထွက်လာပြီးတဲ့နောက်အင်္ဂုလိမာလာရှိတယ်လို့ကြားတဲ့တော့ကိုရုတ်တရက်မသွားဝင်သေးပဲနဲ့မြဖျားစီဝင်အောင်ပါပဲဖျားကလေတိတ်မြင်လာပဲဘာကိစ္စလာတာတော့လို့ဆိုလို့ရှိရင်အင်္ဂုလိမာလာဖမ်းမလို့ပါဖျားလို့ရှောက်တဲ့အခါငါကနိုင်ပုံရရင်ဖျားကတိတ်တိတ်မြင်လာငါကနိုင်ပုံမရလို့ရှိရင်မြစွာဖျားကအိုးတယောက်သေးကျူးကျူးသားသားဖမ်းနေဖို့မလိုပါဘူးစသည်အားဖြင့်မြတ်စွာဘုရားကတားလိုက်မယ်ဓာရှင်ကတားလို့ငါကပြန်လာတယ်ဆိုရင်တိုင်းသူပြည်သားတွေပြောကောင်းတယ်
ရှင်ဘုရင်ကြီးထွက်တော်ထွက်ရှာသားပဲဘုရားရှင်ကရှင်ဘုရင်ကြီးရှင်ဘုရင်ကြီးထွက်တော်ထွက်ရှာသားပဲဘုရားရှင်ကတားတာနဲ့ပြန်လာတယ်လို့ဒီလိုဆိုရင်ငါ့အပေါ်မှာအထင်မသေးပဲရှိနေမယ်အဲ့ဒီလိုစိတ်သေးကကြံပြီးတော့မြတ်စွာဘုရားအကြောင်းတော်ဝင်သွားတယ်မြတ်စွာဘုရားကစစ်တပ်တွေဘာတွေနဲ့လာတာဖြစ်ပြီတကားတော့ဘယ်သွားမလို့လဲဘယ်သူကများအနှောက်ရှက်ပြီးနေလို့ရောဘယ်တိုင်းပဲပြီးကများစစ်ဖြစ်ရင်ပြင်းနေလို့ရောအဲ့ဒါလို့စတဲ့အပြင်မေးရောဘာမှမရှိပါဘူးအင်္ဂုလိမာလာဆိုတဲ့တဘုံဟာစူးလွန်းလို့ပါဗျာအင်္ဂုလိမာလာတိုင်းပြည်ကမခံမရနိုင်ဖြစ်လို့အင်္ဂုလိမာလာကိုတိုင်းပြည်ကမခံမရနိုင်ဖြစ်လို့အင်္ဂုလိမာလာကိုအဖမ်းထွက်လာတာပါခင်ဗျာလို့လျှောက်တော့တရားတော်ရေမြင့်ရှင်အင်္ဂုလိမာလာဟာအကယ်၍များပေါ့လေဆံမိုးစိတ်တွေများရဲ့ယူလို့တင်ငန်းကြီးများဝှေ့လို့တရားများကျင့်နေတယ်ဆိုရင်ဘယ်နဲ့လုံးမလဲဒီလိုဆိုတော့တပည့်တော်ကတိတ်သဘောကြတာပေါ့ဒီလိုတင်ငန်းဝတ်ပြီးတော့တရားကျင့်နေတယ်ဆိုရင်တပည့်တော်ကအင်္ဂုလိမာလာကိုပစ္စည်းလေးပါးများဖိတ်ပြီးတော့သူ့မှာဘေးရန်တည်းမရှိအောင်တပည့်တော်ကတရားသဖြင့်ဆောင်းလျှောက်ရမှာပေါ့ခင်ဗျာလို့အဲ့ဒီလိုလျှောက်တော့မှာလေအင်္ဂုလိမာလာကဘုရားနာမှာရှိတယ်ဒါနဲ့မြတ်စွာဘုရားကလေယာလက်တော်မြှောက်ပြီးတော့တကားတော့တကားတော့ဖမ်းမယ်ဆိုတဲ့အင်္ဂုလိမာလာဟာသူ့ပဲလို့အမိန့်ရှိလိုက်တော့ရှင်ဘုရင်ကြီးကြောက်လိုက်တာလေတကယ်တုံးပြီးတော့နေတယ်ရှင်ဘုရင်ကြီးကတုံယုံတုံးနေတယ်သူ့နောက်ကပါတဲ့စစ်သားတွေကတော့တကားလဲဖက်ပြေးပြီးတော့ညင်ရောလက်နဲ့ရောမယူနိုင်ပဲနဲ့ကိုလွတ်ထွက်ပြေးပြီးတော့မြူတကားချက်ချင်းပိတ်ပြီးတော့မြူယူတကားပေါ်ကနေအင်္ဂုလိမာလာများလာအောင်မလားလို့ညှော်ကြည့်နေကြတယ်သူကပြောကြသေးတယ်အင်္ဂုလိမာလာကရှင်ဘုရင်ကြီးထွက်လာမယ်ကြားလို့ဇေတဝန်เจ้าကနေပြီးတော့စောင့်နေတယ်သူကဇေတဝန်เจ้าအဝင်မှာရှင်ဘုရင်ကိုအင်္ဂုလိမာလာကထမ်းထားလိုက်ပြီလို့မျိုးတဲ့ကိုဒီလိုကြွေးကြော်ထားတာမို့လို့ဒီလိုကြွေးကြော်ထားလို့မို့မျိုးသူမျိုးသားတွေလည်းပဲအင်မတန်ကြောက်ပြီးနေကြတယ်နောက်တော့မှရှင်ဘုရင်ကြီးကြောက်မှန်းသည်လို့မြတ်စွာဘုရားကတကားတော့မကြောက်နဲ့အင်္ဂုလိမာလာဟာလူကိုမပြောနဲ့ပိုးမွားတိတ်ဆန်တောင်မှမတတ်တော့ပါဘူးလို့အဲ့ဒီလိုမြတ်စွာဘုရားကမိန့်ရှိရောမှအကြောက်ကြီးပြီးပြီးတော့အင်္ဂုလိမာလာအနာတော့ပြီးကျုပ်အင်္ဂုလိမာလာလို့ခေါ်ရမယ့်နာမည်ကတော့တော်တဲကရတဲ့နာမည်မို့လို့မခေါ်ရလို့ကိုတော်ရဲ့အဖေအမျိုးကဘယ်သူရောအမေကဘယ်သူရောလို့ဆိုတော့ငါတို့အမျိုးကသက္ကဝါတယ်ရောဟိတ်ကြီးဖြစ်နေတယ်အမေမေတော်ကနန္ဒာနီရဲ့ဘဂဝါအနယ်ရှိတဲ့နန္ဒာနီရဲ့သားအရှင်ဖျားဟာလေတတိတော်စီအလိုရှိတာတောင်းပါဗျာသွန်းတင်ကန်းဆောင်စီပစ္စည်းလေးပါဖိတ်ပါတယ်လို့အဲ့ဒီလိုဖိတ်တယ်ဖိတ်ရုံပြမကဘူးသူ့အပေါ်ခြုံပြီးတော့လာတဲ့အဝတ်ကလေးတောင်မှအင်္ဂုလိမာလာရဲ့ခြေရင်းချပြီးတော့လှူရှာသေးတယ်ဒီတော့အင်္ဂုလိမာလာကဒူရင်တွေဆောင်တဲ့သူဖြစ်လို့
တကားတော့ပြည့်စုံပါပြီမလိုပါဘူးလို့အဲ့ဒါလို့ပြောတော့မှမြတ်စွာဘုရားတန်ပြန်လာပြီးတော့မြတ်စွာဘုရားအံဩစရာကောင်းလိုက်တာဗျာတပည့်တော်တို့သူ့ကိုစင်နဲ့မြင်းနဲ့ယထာနဲ့အမျိုးမျိုးစစ်တီတွေနဲ့ဝိုင်းပြီးတော့နှိမ်နှင်းတာတောင်မှမရဘူးမြတ်စွာဘုရားကဘယ်လက်နဲ့မှမပါဘဲနဲ့ဆုံးမနိုင်ပါပေတယ်ဗျာလို့မြတ်စွာဘုရားကိုကျေးဇူးတင်ကြောင်းလျှောက်ပြီးတော့မြတ်စွာဘုရားတန်ခွင့်တောင်းပြီးပြန်သွားတယ်အဲ့ဒီလိုပြန်သွားတော့အဲ့ဒီလိုပြန်သွားလို့အင်ကူလီမာလာလင်းထုံးစံအတိုင်းဆွန့်ခံပြီးတော့စားနေပြီမယ်လို့အင်ကူလီမာလာဆိုတဲ့နာမည်ကရှိနေတာဖြစ်လို့အရှင်အင်ကူလီမာလာဆွန့်ခံဝင်တယ်လို့ဆိုရင်ပဲဒီလမ်းဝင်တယ်ဆိုရင်ဒီလမ်းကလူတွေကပြေးကြသေးတယ်ဟိုလမ်းလျှောက်ပြေးဒီလမ်းလျှောက်ပြေးနဲ့တချို့ကတော့တဲရောက်အောင်ထွက်ပြေးကြသေးတယ်အဒီသာလို့လမ်းအနာတွေ့ပြီဆိုလို့ရှိရင်နည်းနည်းချင်းဆိုင်တောင်မဆိုင်ဝင်ဘူးကြောပြီးပြီးတော့ရက်နေကြတယ်ဒီတော့အရှင်အင်ကူလီမာလာဆွန့်တောင်ကောင်းကောင်းမရဘူးဟိုကဒီကသတင်းသုံးပေါ်တွေစီကနည်းနည်းပါးပါးနဲ့ဒီလိုနဲ့ပဲဆွန့်ဆင်းဆင်းရဲရဲမျိုးနဲ့နေရရှာတယ်အဲ့ဒီလိုဆင်းဆင်းရဲရဲနဲ့နေရှာတော့နေစင်စင်ရင်ရင်နဲ့နေရရှာတဲ့အတော်တွင်မှာပဲတဏီတော့သူဆုံးခံရင်မျိုးသမီးတယောက်ကိုဝင်ရင်မှနဲ့မျိုးပေါင်းခံဒီမှာသူကြွားကြည့်တော့စိတ်ထဲတနာလိုက်တာတဲ့လေဘယ်နဲ့တနာမှန်းမသိဘူးရဲ့ဒီတော့စာကစစ်စေးကြည့်ရင်ဟုတ်ရှိတော့ကတော်ရဲမှနေတော့ကလာလာသမျှလူတွေတကယ်တည်းဖြည့်စီးပြီးတော့ပြစ်တဲ့အချိန်မှာဟိုကတောင်းပန်ကြတယ်ခမကျွန်တော်အမေလှုပ်ကြီးနေတာပါကျွန်တော်ခမကျွန်တော်အမေလှုပ်ကြီးနေတာပါကျွန်တော်အဖေလှုပ်ကြီးနေတာပါကျွန်တော်ကဘလူပါစတဲ့ပြားရင်တောင်းပန်ကြတယ်လက်ကလေးနဲ့ကားကြတယ်ညက်ရည်ကြီးကြတာပဲအဲ့ဒီတုန်းကသူတနာရမှန်းမသိခဲ့ဘူးအခုချင်းသင်္ကန်းဝတ်ပြီးတော့ဖျားအဆုံးမတော့ဖျားအဆုံးမတော့ရနေတာဖြစ်လို့ဟိုမျိုးသမီးချင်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 းဖြစ်နေတာကိုမြင်ရတော့တိတ်တနာလာတယ်မချိမဆန့်အတူတူတိုင်းဖြစ်ပြီးတော့ရှင်းခံပြန်ပြီးဆွေးဆွာပြန်စီသွားတယ်မြတ်စွာဘုရားတပည့်တော်ဆုံးကံသွားရင်မိဖွားမယ်လို့နေတဲ့မျိုးသမီးတယောက်ကိုတွေးခဲ့လို့တပည့်တော်စိတ်ထဲမှာအင်မတန်တနာစိတ်ဖြစ်နေပါလေဗျာလို့ရှောက်တော့မြတ်စွာဘုရားကအင်ကူလီမာလာကိုလည်းချီးမြှောက်ခဲ့ခြင်းနဲ့စိတ်ကလည်းရှိနေတာဖြစ်တော့အင်ကူလီမာလာဒီလိုဆိုရင်ဒီတစ္ဆာတင်ပေးမယ်ရတောဟံဘယနိအရိယာယသတိယသတောနာပိသနာနိသင်္ဆိတ်္သဘာနံဇီဝိတဝောပိတာတိနတိစေနတုတိတိဟောတုတုတိကပတ္တာငါလေအရိယာဇက်အရိယာနဝင်ယဟန်ဖြစ်တီကစပြီးတော့သူတပားအတက်ဆိုလို့ရှိရင်စိတ်နဲ့တကွတိယတာနဲ့တကောင်မတယောက်မတူးတလီမငါတက်ဖြတ်ဖူးရဲ့ဆိုတဲ့ဥစ္စာကိုမသိပါဘူးအဲ့ဒီမှန်ကန်တဲ့သစ္စာစကားကြောင့်တင်းနှမအားဘေးအန္တရာယ်ဘေးရန်အန္တရာယ်ကင်းပြီးကိုဝင်ကိုဝင်တွင်လည်းကျမ်းမာချမ်းသာပါစေတည်းလို့အဲ့ဒီလူတင်းသွားရလိုင်းလို့မြတ်စွာဘုရားကသစ္စာချပေးတယ်။ဒါနဲ့သူသစ္စာကိုတင်ပြီးတော့အနိပါဆိုင်ရာတွေကိုပြောတယ်။ငါသစ္စာယူပြီမယ်။ဒီတို့သမီးချင်းမှာချမ်းသာအောင်လွယ်လွယ်ကူကူမိဘနိုင်အောင်သစ္စာယူပြီမယ်။အဲ့ဒီလိုအမိန့်ရှိတော့ဟိုကစင်မျိုးတွေကလည်းပဲဝမ်းသာအားရနေ။အမျိုးသမီးကိုကလကတွေအဝိတ္တိစားပြီးတော့ကလကာရဲ့အပြင်ဘက်ကအင်ကူလီမာလာထိုင်ဖို့ရန်ထိုင်ညွန်ကလေးရှင်းပြီးတော့ပြေးကြတယ်။
အဲ့ဒီမှာအင်္ဂုလိမာလမထေရကထိုင်ကုန်ကလေးပေါ်ထိုင်ပြီးတော့သူကိုယ်တိုင်ကသီလစင်ကြယ်တဲ့ကတည်းကောင်။ရာရှင်ကိုယ်တော်မြတ်ကိုယ်တိုင်တင်ပေးလိုက်တာကတည်းကောင်။အမတန်သနာကိဥနာကကြီးမားတာကလည်းတည်းကောင်။အဲ့ဒီအကြောင်းအကျောင်းတွေကြောင့်ဒီအတိုင်းရွတ်လိုက်တာရွတ်လည်ပြီးရောစင်စင်ရဲရဲနဲ့စင်စင်ရဲဖြစ်နေတဲ့အမျိုးသမီးလည်းတခါလေဖွားမြင်ပြီးကလေးရောလူကြီးကကြမ်းကြမ်းမှမှဖြစ်လာတယ်။နောက်တော့အဲ့ဒီမှာအဲနောက်တော့ဒီနေရာမှာဂျီနတ်လို့ဝန်တာအာရဖြစ်လို့ဂျီနိုးစီကအဲ့ဒီအင်ပြင်းကလေးနေရာမှာတခါတည်းခိုင်ခိုင်မြဲမြဲအင်ပြင်းလှုပ်ထားအင်ပြင်းလှုပ်ထားတယ်။ဒါဟာအရှင်အင်ကူလီမာလာရွတ်သွားတဲ့ထိုင်သွားတဲ့နေရာဆိုပြီးတော့နောက်ကိုတစုံတယောက်ဒီကိစ္စမျိုးကြုံပြီးဆိုလို့ရှိရင်ဒီအင်းပြင်ပေါ်လာထိုင်ရင်ဖွာတာပဲဟိုကတကယ်ပြင်မှန်လွန်းလို့မလာနိုင်ဘူးဆိုလို့ရှိရင်ဒီအင်းပြင်ကိုရေနဲ့ဆေးအဲ့ဒီဆေးတဲ့ရေယူပြီးတော့ဥပေါင်းပေါ်လောင်းချလိုက်တယ်တခါလဲဖွာတာပဲလူသာမဟုတ်ဘူးသတိစံလဲဒီလိုအခက်အခဲဖြစ်နေလို့ရှိရင်ဒီအင်းပြင်ပေါ်ထိုင်လိုက်ရင်ဖွာတာပဲမယူနိုင်ဟာမယူနိုင်ဘူးဆိုလို့ရှိရင်ခုနကလိုရေးဆေးပြီးတော့ယူသွားခေါင်းပေါ်လောင်းချလိုက်ရင်ဖွာတာပဲဒါကြောင့်ပြိတန်ယံဗနန္တတနိတိဉ္ဇထာနာတော်ဝနံဥရကံပိတိတပ္ပမေဝပရိတယံတတိယကဗ္ဗောသာမံယင်စတာရတိတကိလို့အဲ့ဒီအင်္ဂုလိမာလာတုတ်ရင်ကပရိတောကိုယူပြီးတော့ဒီပရိကြီးကိုစီစဉ်တဲ့ဆရာတော်တွေကအမုန်းတင်ထားကြတယ်တဲ့အဲ့ဒါကြောင့်အင်္ဂုလိမာလာကအဲ့ဒီကစပြီးနာမည်တမျိုးကောင်းသွားတယ်ဟိုကဖြင့်လဲအသက်ကယ်လိုက်တာအင်္ဂုလိမာလာနဲ့တကယ်လေကြီးညိုလိုက်တာကြည့်ကြတော့ဆွမ်းလောင်းလိုက်ကြတာတိလားစစောကဆုံးကံလို့မရဘူးဘာဖြစ်လို့တော့ငါဆွေတဲ့ကဘသူကိုဒီအင်္ဂုလိမာလာကဘာပြုတာနဲ့အဲ့ဒီလူငိုတော့ငါရန်သူကြီးထင်ထားကြတယ်နောက်တော့အဲ့ဒီကလေးကတကယ်တို့သမီးချမ်းမှချမ်းသာအောင်ပြစ်စာကိုဆူလိုက်တကယ်ကအင်္ဂုလိမာလာနာမည်ကောင်းပြီးတော့ဆံကွန်များလောင်းကြတယ်သူအနာကပ်ဖို့ရင်ဝန်မလေးကြဘူးဟိုတော့ကကြောက်တာတွေမကြောက်ကြတော့ဘူးသူတကယ်ပဲအမတန်ရင်းနေနေခင်မင်ကြည့်နေကြတယ်အဲ့ဒီလိုဖြစ်တော့အရှင်အင်္ဂုလိမာလာစာရေးတော်ကြီးကအမတန်တပ်ပါရဖြစ်ပြီးညှတာလာတာပေါ့စိတ်ပါကြည်လင်းပြီးတရားနှလုံးသွင်းလိုက်တာအတော်ကလေးကြာလာတော့ယဟန္တာကြီးတမဖြစ်ပြီးတော့လာခဲ့တယ်အဲ့ဒါဟာသဘောကအစာအာဟာရမကောင်းတော့ကဒုက္ခများစိတ်မကောင်းရှာလို့တရားကျင့်လို့မရဘူးတရားကျင့်မယ်လို့လုံလိုက်လို့ရှိရင်စားရတောက်ရတာကလည်းမကောင်းရှိတော့ကတက်ခဲ့ဖြတ်ခဲ့တာတွေစိတ်ချေပေါ်လာတရားကျင့်မယ်လို့လုပ်ပြန်နေရာမှာထိုင်ရင်ပဲထိုင်ရင်ပဲအာယုံတွေကမကောင်းလို့ကြောင်းပြီးတော့နေရာကထရပြန်ရောအဲ့ဒီပရိတ်တော်ကိုမြတ်စွာဘုရားရှိခိုးရပြီတဲ့နော်အားလုံးကသူ့ကိုအထူးပဲမေတ္တာတက်ဝင်သူကလည်းတော်ဝါရီကိုပြန်ပြီးတော့မေတ္တာတက်ဝင်အစာအာဟာရကလည်းပဲတပ်ပါရဖြစ်လို့မကြခင်ယဟန္တာဖြစ်တယ်။ဒါကြောင့်တပတ်သာယိမဟာဒီဇံပြိတန်တံဗနာမဟိကဘာပလုံးတည်တယ်ဆိုတဲ့ဥစ္စာခုနကအင်းပြင်းနေရာကလေးကိုပဲတစ်ကဘာလုံးတည်တယ်။ဒီတကူရှိန်စောအာနုဘောကြီးလည်းတစ်ကဘာလုံးတစ်ကဘာပတ်လုံးတစ်ကဘာပတ်လုံးတည်တယ်။ဒါကြောင့်မလို့တဏီတုံကပြောခဲ့တယ်။မာရုသာသနာဟာမြတ်စွာဘုရားရဲ့ဂါရမန်ရဲ့အံဂါရမန်ရရားတွေတရားတော်တွေအာဟုဇရာတွေအင်မတန်များပါလားသူနည်းနဲ့သူအာဟုဇရာတွေများလိုက်တာဒီတော့အာဟုဇရာများတော့ကိုယ်စိတ်ချင်းကလုံလုံကြီးကြီးနှစ်နှစ်သာသာ
အားကိုးဖို့လည်းလိုတယ်ရခိုင်ယူတဲ့ပုဂ္ဂိုလ်တွေကလည်းပဲစေတနာမေတ္တာကရုဏာတွေနဲ့ယူဖို့လိုတယ်တကယ်လည်းအားကိုးကြမယ်ဆိုလို့ရှိရင်သူ့နေရာနဲ့သူအားကိုးစရာတွေအင်မတန်များတယ်ဒါကြောင့်မြတ်စွာဘုရားသာသနာကိုကြီးညိုပြီးတော့နေကြတဲ့ဥပဒကသရဏသုံးယောက်စီးကပ်နေကြတဲ့မြို့သားကြီးငယ်တွေဥပဒကမှသရဏသုံးယောက်ကိုစီးကပ်တဲ့မြို့သမီးကြီးမြို့သမီးလေးတွေအဲ့ဒီဥပဒကကြီးဥပဒကငယ်ဥပဒကမကြီးဥပဒကမငယ်လေးတွေဟာငါတို့အကြီးကျုံအရေးကြီးတာရှိလို့ရှိရင်အားကိုးစရာရအများကြီးရှိတယ်လို့ဗရဏသုံးပါးကိုစီးကပ်မြတ်နိုးကိုးကွယ်အားကိုးကြပါအားကိုးစရာတွေအားကိုးရရောက်အောင်ကိုကတီလာများစင်ကြဲလို့ထိမ့်သိမ့်လို့ရောင်းရဝင်ရမစပြီးမေတ္တာကရုဏာချလို့ရွတ်တက်ဖတ်တဲ့အခါမှာตาပြီးတော့တကူးရှိအောင်အားကိုးတဲ့အခါမှာလွယ်လွယ်ကူကူလေးအားကိုးရရအောင်ကိုကကိုတကယ်စိတ်ကူပြုပြင်းလို့ရောင်းနေဝဲတဲ့အခါမှာလဲစိတ်ကူပြုပြင်းလို့ပေါင်းတင်ဆဆန်းတဲ့နေရာမှာလဲစိတ်ကူပြုပြင်းလို့စိတ်ကောင်းထားလို့တီလာများလဲလုံးလို့မကြကနာဥပုဒ္ဒရင်များစောက်တည်လို့စွန်ကြဲပြီးကံလူရန်လို့အဲ့ဒီလိုနေတဲ့ပုဂ္ဂိုလ်များဟာဒီလိုယုံယုံကြည်ကြည်နဲ့ဒီလိုပြိတ်တွေကိုအားကိုးပြီးတော့ကိုးကွယ်မယ်ဆိုရင်ရောက်နိုင်တဲ့ BN Android တွေကိုပဲမရှိတလို့ပါပဲဒီတော့လောကီလူတွေဒီတော့ပြိမန္တန်တော်တွေဆိုတဲ့ဥစ္စာပထမလာခဲ့တာကမြတ်စွာဘုရားကိုရောမျက်စိကလာခဲ့တာမြတ်စွာဘုရားရှင်ကိုရောမျက်ကတရားဝင်အပေါ်မှာမေတ္တာကိညာအင်မတန်ကြီးမားတော်မူတဲ့အတွက်ကြောင့်အသက်တော်ပေါင်းစီးစိမ်တော်ပေါင်းများစွာဆွံ့ပြီးတော့ပါရမီဖြည့်ခဲ့တယ်ပါရမီဖြည့်ပြီးဘုရားဖြစ်တော်မူတဲ့အခါမှာအေးတတားနေတော့မမူပဲနဲ့ငဲငယ်သောနာဤအချိန်ကလေးလောက်သာကျင်းဆက်တော်မူပြီးတော့ကြံတဲ့အချိန်တွေမှာလူရဲ့စီပွားရေးနဲ့ရဲ့စီပွားရေးဂျမားရဲ့စီပွားရေးအဲ့ဒါလိုတရားတွေကိုသာလဲမျက်စွာပြန်ဟောပြီးတော့လာခဲ့တယ်။အဲ့ဒီဖျားရဲ့ရွှေနှုတ်တော်ကထွက်တဲ့ခုနာကလိုရတောင်းမကင်းနေရရာရာဇာတိရာဇာတော်နာပြီဇာနာမီပြင်စိကြပါနာစီဝိတာဝောရောပေတာဒေနာသစ္စေနာတုထိတေဟောတုသူတိကပတ်တာလို့ဘုရားရှင်တို့တော့ကချပေးတယ်။ဟိုတနေ့တုန်းကရွတ်ခဲ့တဲ့တဇက်ကတုတ်တို့လို့ဆောဘုရားကိုရောတိုင်းဟောတော်မူတယ်။အာရဏာရိယတုတ်တွေကြတော့ဆောဘုရားရှင်ကိုရောမြတ်ကလည်းဟောတော်မူတယ်။နတ်မင်းကြီးလေးယောက်ကလည်းသူတို့ကိုယ်တိုင်စီမံပြီးတော့ပြီးတယ်အဲ့ဒီတော့ဒီလိုပြိမှန်တဲ့နေဟာပုံတို့ဖွာတို့သွားဟာတို့ပါတဲ့လောကီမန္တန်တွေထက်အစာပေါင်းများစွာတကူအာနိသင်ရှိမှာပေါ့လို့အဲ့ဒီလိုယုံကြည်ပြီးတော့ငါတို့ရဲ့ပဝင်းကျင်ကငါတို့ရဲ့အထက်အောက်ပြီးပဝင်းကျင်အကုန်လုံးကပြိမှန်တဲ့တွေမန္တန်တော်တွေဆောင်းလျှောက်တော်မူ၏။ငါတို့ကူးကွယ်တဲ့မြတ်စွာဘုရားရဲ့အမိန့်အာဏာတော်ကြီး။ငါတို့ပဝင်းခြင်းကဆောင်းလျှောက်ပြီးတော့နေတယ်လို့အဲ့ဒါလို့စိတ်ထဲကအောက်မေ့ပြီးတော့ဘုရားကုံတော်တွေကိုမကြာခဏအားကိုးလို့ဘုရားတရားတော်တွေကိုကိုနှုတ်ကိုရဲ့နှုတ်နဲ့မကြာခဏယူလို့အဲ့ဒါလို့များနေမယ်ဆိုလို့ရှိရင်ဘယ်ဘီအန်ဒီရဲ့မှစိုးရင်ကြောက်ကြစရာမရှိဘဲနဲ့အားလုံးဘေးရန်အန္တရာယ်မှလွတ်နိုင်ကြမှာအမှန်ဖြစ်တယ်မိမိကိုယ်ကမိမိမူလကစိတ်တန်ရှင်းအောင်ကျန်းမာရေးချမ်းသာရေးအစအတောက်နေထိုင်ရေးတွေပါဆင်ကျင်ပြီးတော့ကိုယ်လည်းပဲကျန်းမာတန်ရှင်းအောင်အဲ့ဒီလိုနေရာကနေအကြကနာပြိမန္တန်အန္တရာယ်ကင်းတရားတော်တွေကိုရွတ်ဖတ်လို့နားလို့အဲ့ဒီလိုနေကြမယ်ဆိုလို့ရှိရင်
ယခုလည်းပဲဘေးရန်အန္တရာယ်ကင်းနောင်တန်တရာမှာလည်းပဲအပယ်လေးပါဘေးရန်အန္တရာယ်ဒီမှာကင်းရင်ပြီးမိမိတို့လိုရှိအပ်တဲ့ဆုနဲ့လိုအပ်သောအကျိုးတရားတွေကိုရရှိနိုင်ကြမှာဖြစ်တဲ့အတွက်ကြောင့်မိမိကိုယ်ကိုမိမိသူတော်ကောင်းစစ်စစ်ဖြစ်အောင်ပရိမန္တန်နဲ့တကားမြတ်စွာဘုရားကိုကြိုးစား၍အာယုံပြုနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုချစ်မိတ်ဆွေများအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်Hello အားလုံးပဲမင်္ဂလာပါရှင်ဣတေဣတီ YouTube channel ကနေ